อุ้มมาอาพิเศษเจ้าเราอุ้มมาเดลี่มามีหลังเนี่ยส่วนเจ้าเราตั้งผู้ใหญ่ไฟอินสติ้งวิชาดีป่าเลยวอเตอร์อินสติ้งวิชาดีที่ใช้เอเมอร์เจนซีอุปกรณ์อันนี้มีอะไรแบบป่าบ่เนาะถ้าเรื่องเจ้าเราป่าเหรอเอ็กซ์เพรสโกนี่วิลาต้องรู้ยาดีล่ะส่วนเจ้าเราเช็คโลกาเรียร์ปุ่นดีอะไรบ่เนาะ Hello, Minglava. Simon Maung, personal blog on YouTube. Your name is Simon Maung. Lima may handle your body. Take any video, Lima. So, Lima may deal with your keys and who do I come? General, buy Lujalis, John Lina Peta Bibia Bibiwame. But Tonsa and I, the John Lima Bibia Gima, John Faceo, Page Go, like Lutabia, John YouTube channel, Sex Trial Bitaway, don't so work, yeah? Or General Lima may you key the Reway PP, Jenny Reway PP, Nina, or General Lizzy Tema, John Momoli, Lanshalu Yare, John Lima, Service Pier, one of. ดาวเองจันนรมีดูจารามยามาเลยเราดีเอ็นเอาคุยมาจันนรลิงคีสิมาตั้งยามาลิงคีสิดูมาลิงคีสิปีต่อยจันนรไปลูกจ้าเลยสุดจังหวะนี้เนี่ยเป็นแบบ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 แบ
ကျွန်တော်တော့ဒေါကူမန့်စ်တွေစုံမိလားထဲရမယ့်ပစ္စည်းစုံမိလားကျွန်တော်လက်ကစ်တွေမှာထဲရမယ့်ပစ္စည်းစုံမိလားဒါအမြဲချက်လုပ်ပါတယ်ပေါ့နော်အဲ့တော့ခီးသွားမယ့်နေ့ရောက်ပြီဆိုရင်လေကျွန်တော်တို့ဘာလုပ်ရလဲဆိုတော့ဥပမာအားဖြင့်ကျွန်တော်တို့6နာရီလေးရင်စထွက်မယ်ဆိုရင်ပေါ့နော်အများစုအားဖြင့်တော့ကျွန်တော်တို့ပြည်ပင်းလေကြောင်းလိုင်းနေမှာဆိုကျွန်တော်တို့6နာရီခွဲလေးထွက်တာများတယ်ဒါပေမ
ဒီနေ့ကျွန်တော်တို့ဖလိုက်လိုက်နေတိုင်းကျွန်တော်တို့ briefing လုပ်ပါတယ်အဲ့ဒီ briefing မှာကျွန်တော်ဘာလေးလုပ်ကြလဲဆိုရင်ကျွန်တော်ဒီနေ့ခီးစဉ်အတွက်လိုအပ်တဲ့အကြောင်းအရာတွေဂေဒီနေ့ခီးစဉ်မှာ ဒေတီလုံနေပြီလားအသုံးပြုလို့ရသေးလားဆိုတော့ကျွန်တော်တို့ဒီ expiry date တွေ check လုပ်ရတယ်ပြီးရင် report တင်ရတယ်ပေါ့နော်ဥမာအားဖြင့်ဆိုကျွန်တော်တို့ကဥမာလေးမောင်မီးလောင်နေဆိုကျွန်တော်တို့ကတပ်ဖွဲ့ရ fire extinguisher ဒီပါတယ်ဝါတဲ့အစတရီဂျာတွေတခြားအမာဂျင်စီအီကွစ်မန့်တွေအများကြီးပဲပါတယ်ပေါ့နော်ဒါတွေကိုကျွန်တော်စကူရီတီနဲ့ပတ်သက်ပြီးရောလုံခြုံမှုနဲ့ပတ်သက်ပြီးကျွန်တော်တို့ဆစ်ဆေးရပါတယ်ဥပမာဆိုကျွန်တော်လေးမောင်မှာဆက်စပက်ရှယ်အိုက်တမ်စ်တွေပေါ့နော်ဥပမာဆိုဒီနေ့ခီးစဉ်ကခီးတဲ့ဘယ်နှစ်ယောက်ပါလဲ100ပါလား160ပါလားဒီ160ပါလဲဆိုလဲခီးတဲ့တွေအတွက် ဒီမော်စထရေးရှင်းပြတဲ့အခါမှာဆိုရင်ဒီမော်စထရေးရှင်းကစ်တွေပေါ့နော်ကျွန်တော်ရက်ဒီလောက်ထားပါတယ်ဒီမော်စထရေးရှင်းပြဖို့ရာအတွက်ပေါ့နော်ဒါဒီအားလုံးပြီးသွားရင်တော့ကျွန်တော်ဂရူမင်းချက်လုပ်တဲ့ခီးတွေကိုကြိုးပါတယ်ခီးတွေတက်လာတဲ့အခါမှာဆိုရင်ကျွန်တော်နေရာလေးလိုက်ပြပေးတယ်အခုညီလေးပေးတယ်ပေါ့နော်နောက်ထပ် လိုအပ်တဲ့ပက်စင်ဂျာတွေဆိုရင်ဘရီဖင်ပေးတယ်ဥပမာဆိုရင်အရေးပေါ်ထပ်ပေါက်မှာထိုင်တဲ့ခီးတွေဆိုကျွန်တော်ကဒီအရေးပေါ်ထပ်ပေါက်ကဘယ်လိုအသုံးပြုရလဲဆိုတဲ့အကြောင်းအရာတွေကျွန်တော်ဘရီဖင်အသေးစိတ်တွေပြန်ပေးရတယ်ပေါ့နော် ကျွန်တော်တို့အပေါ်ရောက်သွားလို့ကျွန်တော်ကအထိုင်ခွက်တွေဖြုတ်လို့ရပြီဆိုရင်ကျွန်တော်တို့ကယ်လီတဲ့ဝင်ရတယ်ပြင်ဆင်စရာရှိရပြင်ဆင်နေပြီးရင်တော့ခီးတွေတွေကျွန်တော်ဆာဗစ်ပေးတယ်ပေါ့နော်ဒရင့်ဆာဗစ်တွေဟော့မီတ်ဆာဗစ်တွေကောလက်ရှင်တွေဒါမျိုးတွေကျွန်တော်ကအားလုံးဆာဗစ်ပေးပြီးသွားတယ်ဆိုရင်တော့လေမော်မေးနေ့လေးစာစားချင်းရှိရယ်ဆိုရင်ကျွန်တော်နေ့လေးစာစားကြပါတယ်ပြီးရင်တော့
ဒီကြီးစင်တိုင်းမှာဒီတိုင်းပဲကျွန်တော်အားလုံးပြန်လုပ်ပြီးတော့ပြန်လာရပါတယ်ကျွန်တော်ဟိုဘက်နိုင်ငံတက်လာတဲ့အခါမှာဆိုလဲ အဲ့တော့ဒါကတော့ကျွန်တော်ကပြန်ပြအားဖြင့်ဒီခီးစင်တခြားမှာကျွန်တော်လုံးလေးလှူထားရှိတဲ့အရာတွေပေါ့နော်ဒီကြားထဲမှာကျွန်တော်လုံးရတဲ့ အဲ့တော့အဲ့ဒီဒဏ်နေနဲ့ကျွန်တော်တို့အလုပ်လုပ်ကြရတာဥပမာဆိုကျွန်တော်ခီးတဲ့တယောက်ကခီးသွားတယ်ပုံမှန်လေးတိုင်ပြီးတော့ညနေလေးစီးပြီးတော့ခီးသွားတယ်ဆိုတော့ကျွန်တော်တနင်္လာနေ့3နာရီလောက် flight စီးရရင်သူတို့မှအရန်ပင်ပန်းနေပေါ့နော်အဲ့လိုပဲလေးမောင်မေးကအပေါ်မှာလှုပ်ရှားပြီးတော့အလုပ်တွေလုပ်နေကြရတာပို့ပြီးတော့ကျွန်တော်ပင်ပန်းပါတယ်ပြီးရင်ကျွန်တော်လေးမောင်မေးတွန်းနေတွန်းလဲဆိုလဲက